အားလုံးမှမြင်ကြတဲ့အတိုင်းပဲကျွန်တော်မှလက်ရှိက1193 coin ရှိရပေါ့နော်ကျွန်တော်ဒီတစ်ခါလှည့်ပြီးလို့ coin 30ရသွားမယ်ဆိုရင်စကင်လဲလို့ရပြီပေါ့အဲ့တော့ကျွန်တော်လှည့်လိုက်မယ်ဒီမှာဆိုမြင်ကြတဲ့အတိုင်းပဲ coin 15ခုရပြီပဲဖြစ်ပါတယ်5ခုတော့မှပို့သွားသေးရပေါ့နော်အဲ့တော့ကျွန်တော်ဒီက Sasuke skin လေးကိုပဲဒီလဲလိုက်ရမယ်ဗျအခုဆိုရင်တော့မြင်ကြတဲ့အတိုင်းပဲကျွန်တော်လဲလိုက်ပြီပဲဖြစ်ပါတယ်တွေးကြတဲ့အတိုင်းပဲအတော်လေးကိုတော့လှတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ခဏနေရတယ် run လေးတော့ဆော့ကြရအောင်ဒီမှာဆိုရင်တော့အတော်ပဲ fat ပစ်ရတာနဲ့ confidence ရှိလေးပဲကျွန်တော်ဆိုယူကိုပစ်လိုက်တယ် game play လေးကိုမသွားခင်ကျွန်တော်တို့လက်ကင်ကျင်တဲ့လူတွေအတွက်ကျွန်တော် spare တွေကိုအတက်နိုင်ဆုံးရှင်းရှင်းလေးဖြစ်အောင်လို့ရှင်းပြပေးမယ်ဒီမှာဆိုရင်တော့ scale 1ကမြင်ကြတဲ့အတိုင်းပဲစစ်ကြတစ်ခုကိုပစ်လိုက်မယ်ပြီးရင်စစ်ကြရှိမဲ့နေရာကိုကိုကရောက်သွားပြီးတော့အနောက်ကိုတစ်ချက်ပြန်လှည့်ခုတ်လိုက်မယ်ပေါ့နော် scale 2ကတော့အခုလိုမြင်နေရတဲ့အတိုင်းပဲရက်တောင်ပုံစံသေးသေးအတွင်းမှာရှိတဲ့ enemy တွေကို damage ပေးမှာပဲဖြစ်ပါတယ်ဒီက scale 2က enemy သွေးနဲ့နေသလိုပို့ပြီးတော့ damage ထွက်တာမို့လို့ဘယ်တော့အနေနဲ့သွေးနေတဲ့ enemy ကိုတတ်ဖို့ဆိုရင်တော့ scale 2နဲ့ကအသင့်တော်ဆုံးပါပဲ scale 3ကတော့အခုလိုဆွဲလိုက်ရင်ကိုချိန်ထားတဲ့ direction ရဲ့စမ်းကြယ်ဘက်ကိုကျွန်တော်တို့ကခုံသွားမှာဖြစ်ပြီးတော့ဒီကလမ်းကြောင်းတစ်လျှောက်မှာရှိတဲ့ enemy တွေကိုလည်း damage နဲ့ slow effect ကိုပေးစီမှာပဲဖြစ်ပါတယ်နောက်တော့ကျွန်တော်ထပ်ပြီးတော့ရှင်းပြမှာကတော့ဆိုယူရဲ့ spare တွေကိုဖိပြီးတော့သုံးမယ်ဆိုဘယ်လိုဖြစ်မလဲဆိုတာပဲဖြစ်ပါတယ်ဆိုယူရဲ့အလုံးလုံးပုံကဂျူလီယန်နဲ့ခက်စင်နေပဲဖြစ်ပြီးတော့ဂျူလီယန်ကနောက်ဆုံးစပယ်မှာအဝီကန်ဖြစ်တယ်ဆိုပေမဲ့ဆိုယူကကြတော့ဖိရင်ဖိရရဲ့စပယ်ကအဝီကန်ဖြစ်မှာပဲဖြစ်ပါတယ်ဆိုယူရဲ့စပယ်တွေကိုဖိလိုက်မယ်ဆိုရင်တော့နောက်ကနေစူဆန်တို့ပေါ်လာမှာဖြစ်ပြီးတော့ square dot ရှင်းစီရိုင်းမှာလည်းမတူညီရဲ့စပယ်ရှိပါတယ်စကေးမှာဆိုရင်တော့အခုလိုချိန်ထားတဲ့ direction ကိုခုံပြီးတော့ကျွန်တော်တို့အနေနဲ့ဓာတ်နဲ့ရိုက်လိုက်မှာပဲဖြစ်ပါတယ်ဒီမှာလူရှိနေရင်တော့ဒီ direction ရဲ့အဆုံးထိကိုမသွားတော့ဘဲနဲ့လူနေရာမှာပဲရက်ပြီးလူကိုရိုက်မှာပေါ့နော်တကယ်လို့ create ပါရေးဆိုရင်တော့မရက်ပါဘူးဆိုယူကအခုမြင်နေရတဲ့ normal form မှာဆိုရင်တော့ movement speed 40တိုးလာမှာဖြစ်ပြီးတော့ attack speed ကလည်းတိုးလာမှာပဲဖြစ်ပါတယ်အခုမြင်နေရတဲ့ Susan ဝင်ပူးထားတဲ့ form မှာဆိုရင်တော့ဆိုယူရဲ့ movement speed ကထင်သလောက်မမြန်တော့ဘူးဆိုပေမဲ့20% physical damage reduction ကိုရရှိမှာပဲဖြစ်ပါတယ်ဒါအပြင် basic attack ကလည်း damage အရင်ကထပ်ပို့ပြီးတော့ထွက်လာမှာပဲဖြစ်ပါတယ်ဒါကြောင့်မို့ enemy ဘက်က damage တွေအရင်များလို့ကိုကဗတဲ့ဝင်တဲ့အခါမှာ fighter တစ်ကောင်နဲ့နေကျင်နေဆိုရင်တော့အခု Susan ဝင်ပူးထားတဲ့ form မှာနေသိပြီးတော့ enemy ဘက်ကသွေးရမ်းပြောတဲ့ကောင်တွေပါလို့ကိုက easy လေးဝင်ဖြတ်ချင်နေဆိုရင်တော့ပုံမှန် form နဲ့ပဲချသင့်ပါတယ်ဒီ Susan form ရဲ့ skill 2ကတော့ဘယ်တစ်ချက်ညာတစ်ချက်ဓာတ်နဲ့ခုတ်မှာဖြစ်ပြီးတော့နောက်ဆုံးမှာတော့ဘယ်ရောညာရောဓာတ်နှချောင်းပေါင်းပြီးချက်တဲ့ခုတ်ချလိုက်မှာပဲဖြစ်ပါတယ်နောက်ဆုံးချက်ကတော့ဓာတ်နှချောင်းပေါင်းနေဆိုတဲ့အတိုင်းပဲရှေ့ကနှစ်ချက်တက်ပို့ပြီးdamage ပို့ထွက်မှာပဲဖြစ်ပါတယ်ဒီက Susanoo Found ရဲ့ Scale 3ကတော့အခုမြင်နေရတဲ့အတိုင်းပဲကျွန်တော်တို့အနေနဲ့များနဲ့ချိန်လိုက်မှာပဲဖြစ်ပါတယ်လွတ်လိုက်ရင်တော့ကိုချိန်ထားတဲ့ direction ကိုများတဲ့စင်းထွက်သွားမှာဖြစ်ပြီးတော့ damage ကတော့ကျွန်တော်ခံမှန်းမိသလောက်တော်တော်လေးကိုမှများပြီးတော့ flame shot လောက်ရှိပါတယ်ဒါကြောင့်မို့ဗတဲ့ဆိုင်နေနဲ့ပြေးသွားတဲ့ enemy ကိုလိုက်တဲ့နေရာမှာတော်လေးထောက်ကူပြုပါတယ်ပြီးတော့ flame shot လို့တကောင်နဲ့ကိုထိရမဟုတ်ဘဲနဲ့ထိရင်ထိရကောင်မှများ damage ပေးရဆိုတော်တော်လေးကိုမှ might spell လေးဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်လည်းဆိုယူအကြောင်းအကုန်ရှင်းပြီးပြီမို့လို့ကျွန်တော်တို့ game play လေးကိုတွားလိုက်ကြရအောင်စောစကားကိုပြန်ဆက်ကားမယ်ဆိုရင်တော့အခုမြင်ကြတဲ့အတိုင်းပဲကျွန်တော်အနေနဲ့ယုံကြည်ချက်ရှိရှိပဲဆိုယူကိုဖတ်ပစ်လိုက်တယ်ပေါ့နော်ဘလူးဘက်စားတော့လေခုနကကျွန်တော်ပြောခဲ့သလိုပဲ scale 2ကိုဖိပြီးသုံးတဲ့ Susanoo Found ကပို့ပြီးတော့ damage ထွက်တာဆိုတော့ကျွန်တော် Susanoo Found နဲ့ပဲချရတယ်ပေါ့နော်ပြီးတော့ဒီမှာတက်ရမှာလာကူပေးနေတော့ကျွန်တော်အနေနဲ့အမြန်ဆန်စားလို့ရပြီ enemy hyper ချင်းတွေကိုချက်ရှိုးပြီးတော့ဒီနားဘုံဘက်လေးကိုလာစားနေတော့ကျွန်တော်အနေနဲ့ကောက်လို့ရမလားဆိုပြီးကောက်လိုက်ရ review ကလွယ်သွားတော့မရလိုက်ဘူးသူပြန်လာမလားဆိုရင်မျှော်လင့်ချက်တွေနဲ့တော့စောင့်မယ်ပြန်တော့မလာဘူးပေါ့နော်ဒါမှသူကဘလူးဘက်ရှိသေးတော့ကျွန်တော်အနေနဲ့ခွင့်ရတော့ net လေးရှိသေးပါတယ်ဒီက1 free လေးကတော့ကျွန်တော်ယူလိုက်တော့မယ်ကျွန်တော်မရဘူးထင်တာကန်ကောင်းလို့ဒီ review ရဲ့ effect နဲ့ရသွားတာပေါ့ဒီမှာကျွန်တော် blue bag ရှိကိုရောက်လာတော့ဟာဘူဇာကဘတ်တောင်စားလို့ပြီးနေပြီဂျားတွေကနေပြီးတော့ဟိုကောင်မ surprise ဆိုပြီးတော့စကိုင်းနဲ့ပြေးဦးတော့ကျွန်တော်အနေနဲ့လည်းတေကန်နီးစီကိုဖြစ်သွားရပေါ့နော်နာနာ flame shot ပြစ်ပေမဲ့တလွဲကြီးပေါ့ enemy ရဲ့ဘက်မရတော့လေကျွန်တော်ဘက်လေးပဲကျွန်တော်စားပြီးတော့ဒီနားကနေပြီးတော့ enemy ကိုပြန်ချောင်းနေလိုက်တယ်ဒီကောင်ကအုပ်ကိုအုပ်မှာပေါ့ဒီမှာကျွန်တော်ထင်တဲ့အတိုင်းပဲကျွန်တော်ဝင်လာကွက်တီဖြစ်သွားတယ်ဒါပေမဲ့ spare ကတော့လွယ်သွားတယ်နာနာကတော့ key ရလိုက်တယ်ပေါ့တော်တယ်လို့ဖို့လာပေမဲ့အပေါ်လမ်းမှာ vision လေးတွေ့လိုက်တယ်စမ်းတော်တော်ကြီးသွေးနေနေအောင်အိမ်မပြန်မဲနဲ့ lane ရှင်းနေတော့ကျွန်တော်လည်းဒီတိုင်းလေးပဲ AC လေးဝင်တက်ပေးလိုက်တယ်ပြီးတော့အခုဒီမှာမြင်နေရတဲ့အတိုင်းပဲကျွန်တော်ရဲ့နာနာလေးကိုနှစ်ကောင်ပေါင်းပြီးတော့ဝိုင်းနိုင်ကျင်းနေတယ်ပေါ့နော်သူ area ရပါလို့ area ဖွင့်နေဆိုပေမဲ့လုံးဝမလွတ်တော့ပါဘူးဒီမှာဆိုကျွန်တော်ကဒီပတ်လေးကို AC စားနေဟိုမှာတန့်လုတ်ပေးထားဟိုကောင်တေကန်ကြီးနေပြီအဲ့တော့ကျွန်တော်လိုက်တက်လိုက်ရမယ် review ရတော့မပေးရဘူးဘာလို့လဲဆိုတော့တော်တယ်လဲပေါ့နေပြီဆိုတော့လေဒီမှာဆိုကောင်မစကိတ်နဲ့ဝင်လာကန်ဆိုကျွန်တော်မပါပါဘူးအဲ့ဒါဆိုရင်တော့အကောင်မတေးဦးသေးဒါကျွန်တော်စပယ်ကိုဆောက်လို့လဲသုံးလိုက်လို့ဖြစ်သွားတာပေါ့နော်ဒီကောင်ကလည်းဒီလောက်ဆိုတော့လွတ်သွားပြီကျွန်တော်တို့ဘာမှလုပ်လို့မရတော့ပြန်ပတ်မှရတော့မယ်ဖြစ်ကျွန်တော်ကစပယ်ကိုမှန်းပြီးသုံးလိုက်ပြီမဲ့တလွဲကြီးဖြစ်သွားတယ်အဲ့တော့ဟာဘူဇာလည်းလွတ်သွားတယ်ပေါ့နော်ဘာပဲဖြစ်သွေးလေးရော့အောင်လို့ဆို scale 3နဲ့ချက်လောက်ပြန်ပြစ်လိုက်သေးတယ်ပြီးတော့ကျွန်တော်လူတွေကအလိုက်တသီ objective ကိုလုပ်နေတော့ကျွန်တော်လည်း objective ပဲလိုက်တော့ဟိုမှာစမ်းလေးလာပြီးတော့ငန်းနေရပေါ့နော်ဖြစ်ကျွန်တော်ကခုနက scale 2သုံးပွားကြီးအဲ့တော့သူလိုလမ်းမရှိတော့ဘူးကျွန်တော်ဂေးရသွားတယ် scale 2နဲ့ကောက်လိုက်တာအခုဆိုရင်လည်းမြင်ကြတဲ့အတိုင်းပဲဟာဘူဇာကိုဘက်လူမဲ့အကြံနဲ့သွားပြီမဲ့ဟာဘူဇာစားအောင်စားပွားကြီးဒီမှာဆိုကျွန်တော် blue bag စားနေတော့ enemy ရဲ့ကား enemy နဲ့ပေါင်းပြီးတော့နာနာကိုတာဝါလေးလာဝင်တိုက်တယ်ပေါ့နော်ဒါပေမဲ့ကားတော့ရှော့ပါပြီ
ကလမီကတော့မလျှော်သေးဘူးနာနာလေးကလည်းရှိတော့မသေးပါဘူးကျွန်တော်ဒီမှာချဖို့လို့ပြင်မဲ့ तू ကရမ်းလှည့်ပြီးတော့နာနာကိုသွားပြန်တက်တယ်ပေါ့နော်ကျွန်တော်က level ကြီးရောက်သွားပြီမဲ့နာနာတော့ပြန်ပေးလိုက်ရတယ်ဒီမှာဆိုရင်လည်း enemy ရဲ့ blue bag ကိုနှစ်ကောင်ပေါင်းပြီးလို့ပြီးတော့နော်ဟိုကောင်ဝင်လာစမ်းပြီးသွားတယ်ကျွန်တော် refree ပေါက်လိုက်ပြင်မဲ့မရလိုက်ဘူးပေါ့ refree ကဘက်ကိုမထိဘဲနဲ့လူကိုသွားထိတာပေါ့ဒါကဟိုဘက်ကကောင်အသုံးကြရတဲ့ကျွန်တော်အသုံးမကြလို့ပြောရင်တော့ပို့ပြီးတော့မှန်မယ်ဒီမှာ MIA ကြီးကလည်း play လာဖြဲနေကျွန်တော်နေတက်ပေးလိုက်တယ်တန်းနဲ့ကြုံနေပြီရမလားဆိုကျွန်တော်ကူလို့လုပ်တယ်ကားတော့ကျွန်တော်မထိပါဘူးဆိုတော့ကျွန်တော်ကူကျင်တော့ကူလို့ရတယ်ထပ်ဝင်လာရင်ကူလို့ရတယ်ဒါပေမဲ့တို့ကဝင်လာမှာမဟုတ်တော့ဘူးဗျအဲ့လောက်ဆိုကားလေးမြန်ရမလားဆိုပြီးသွားမယ်ဒါပေမဲ့ကမလောက်ဘူး flame shot ကလည်းမမိလိုက်ဘူးအဲ့တော့ဒါပါပဲပေါ့နော်ဒီမှာဆိုရင် position လေးယူပြီးခြုံနေရဆောက်နေဖြစ်ကျွန်တော်ဟာဘူးစားအရေးကတလွဲကြီးလာပြီးကျွန်တော်လာမှန်နေတာကီးတကယ်တော့ရလိုက်တယ်ဆိုရင်ဟာဘူးစားရဲ့ shadow key နဲ့ပဲပြန်သေးသွားပြီပေါ့ဒီမှာဆိုရင်ကျွန်တော်တို့အပေါ်လန်ကဗတ်တွေကိုသွားဖို့လုပ်ဝင်မဲ့ဘေးမှာဟာဘူးစားလေးမြင်လိုက်တဲ့အကြောင်းတွေးလေး shot လို့ရမလားဆိုပြီးနည်းနည်းလေးမှန်လိုက်တယ်တကယ်လည်းတွေးရရော့သွားတယ်ပေါ့နော်ဟိုဆိုကြွားကြီးကိုကိုင်းသွားတော့ဗတ်တဲ့တောင်း join လို့မရတော့ဘူးပေါ့ထက်လာမလားဆိုတော့တွေးရင်ဒီမှာစောက်မယ်တို့တော့မလာတော့ကျွန်တော်ခံမှန်းကြည့်ရဒီညမှာရှိရဆိုတော့တီးတော့သွားလိုက်တယ်ဖြစ်တော့ဟာဘူးစားကလည်း shadow key 3ကလမီကလည်း scan နဲ့အုပ်ပြီးတော့3-1တီးတော့ကျွန်တော်တို့ဘယ်လိုမှမတက်နိုင်တော့ဘူးဒီမှာဆို blue bag လေးစားနေတော့ဘေးကဟာဘူးစားနာနာကိုလာလို့နေတော့ကျွန်တော်အနေနဲ့လည်းဝင်ပြီးဖြဲပြီးလိုက်ဒီကောင် shadow key 3နဲ့ဆိုပေမဲ့ဒီ skill ကကုန်သွားပြီဆိုတော့ဘယ်လိုနေလို့တည်ရပေါ့နော်အပေါ်လမ်းမှာဆိုတော့ကျွန်တော်တို့ရဲ့ဗာစီယာရဲ့ record ကိုအဆက်မပြတ်ပြနေရပဲဖြစ်ပါတယ်ဒီမှာဆိုစမ်းလည်း record ပြန်ပြရပေါ့နော်ကျွန်တော်သွားဖို့လုပ်မယ်တိတ်တော့မမီဘူးဗျဒီမှာကားကလည်းတိုက်ပြီးသွားပြီဆိုတော့ကျွန်တော်ဝင်ပြီးတော့ကူပေးလိုက်တယ်ဆန်းကတော့ကိုလိုရုံသွားရပေါ့နော်ဒီမှာကျွန်တော်စောကပြောခဲ့သလိုပဲဆူဇန်နိုဖောင်ကဒါမျိုးပို့ထားတော့ဒီတိုင်းခုတ်မယ်ဆူဇန်နိုဖောင်နဲ့ပဲခုတ်ပေါ့ဒီမှာဆန်းကမမှတ်သေးဘူးဒါတော့မှလာချနေအဲ့တော့လည်းတေသွားတယ်ကျွန်တော်တို့ခင်းမရပါဘူးမစမန်ကေးရပါဘူးမစိုးပါဘူးကလမီယာကြီးကဖလကာကြီးနဲ့မပြေးအုပ်တယ်ဆိုတော့တော်တော်လေးပဲကျန်းတယ်လို့ပြောရမှာပေါ့ဒီကောင်လည်းတေလောက်ကြီးထင်ပါတယ်လုံးမလို့လေးတော့ရှိပေမဲ့ဘေးနာကကလူကကြာရက်ဝင်လာတော့သူ့မှာလည်းလွယ်လန်းမရှိတော့ဘူးပေါ့ဒီမှာဆိုရင်မြင်ကြတဲ့အတိုင်းပဲဒီကကားကြီးကကျွန်တော်တို့ဘောလုံးဒုက္ခပေးပြီးလိုက်တိုက်နေတာပေါ့နော်အခုဆိုရင်ဟိုကတန်းတော့လိုက်နေတန်းတော့ record ပြနေကျွန်တော်တို့ဒီမှာနောက်မှာစော်နေပြီဟာဦးစားကြီးကနောက်ကနေဝင်နိုင်တယ်ဘယ်လိုသေမလဲတော့မသိဘူးမသေးရောသေသွားတယ်ဗျာဟိုကနာနာသေသွားတယ်ဒါပေမဲ့သူလည်းပြန်သေသွားတယ်ဆိုတော့တန်တယ်ပဲပြောရမှာပေါ့မြင်ကြတဲ့အတိုင်းပဲကျွန်တော်ကြုံပြီးတော့ scale 1နဲ့တယောက်တည်းသွားမှန်လိုက်တာပေါ့နော်ဒီမှာလွတ်ပြီးလို့ချိန်ပေမဲ့ဟိုကောင်ဖလကာကြီးနဲ့ပါဝင် over တော့ကျွန်တော်လည်းလွန်လန်းသိပ်ပြီးမမြင်တော့ဘူးဒါပေမဲ့တက်နိုင်တော့ကြိုးစားကြည့်ရမှာပေါ့ခဏမီအောင်ပြန်ပြီးပြစ်တယ်သူကလည်းပြန်ပြစ်တယ်ဆိုမှလွတ်သွားပြီပေါ့ပစမကားကိုရှေ့ကနေပြီးတော့ဝန်ခံပြီးတော့ AC ပဲစားလန်းရတယ်ဆိုမှကျွန်တော်မသေးတော့ဘူးပေါ့မသေးရဲ့ပြင်ကျွန်တော်တို့ဗရေကလည်းနိုင်နေပြီဆိုတော့နိုင်ငံလေးဝင်ကူပေးလိုက်တယ်ပေါ့နော်မဟာဘူးစားအဲ့ဒီသုံးနေဆိုမှသူလည်းပြန်လျှော့ပြီးကျွန်တော်ကေးရပါတယ်ပြီးတော့ကျွန်တော်တို့တစ်ဖွဲ့လုံးဒီက critical နဲ့ပဲသူတို့မြန်မာလူကြီးတက်ရိုက်ပြီးတော့ဒီပွဲကိုနိုင်သွားတာပဲဖြစ်ပါတယ်ဆိုတော့အဆုံးကြီးချူပေးခဲ့ကြလို့တယောက်ချင်းစီတိုင်းကိုကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်ကျွန်တော်ပိတ်ပါ